ပလီပင်လယ်ပြင်မှာဖြစ်နေတဲ့လီဗီယာနဲ့ရက်ဝန်ဟာမုန်တိုင်းငယ်ဖြစ်လာနိုင်ပြီးလမဲ့36နာရီအတွင်းမြဝကျွန်းပေါ်ဒေသကိုဝင်ရောက်နိုင်တယ်လို့မိုးစလတာဝန်ရှိသူကပြောလိုက်ပါတယ်။အောက်တိုဘာလ22ရက်နေ့ညနေ4နာရီအချိန်တိုင်းထွာချက်တွေအရလီဗီယာနဲ့ရက်ဝန်ဟာဆက်လက်တည်ရှိနေတယ်လို့ဆိုပါတယ်။နောက်18နာရီအတွင်းမုန်တိုင်းငယ်ဖြစ်လာနိုင်ပြီးနောက်36နာရီအတွင်းမြဝကျွန်းပေါ်ဒေသပသိမ်ရန်ကုန်ဘက်ကိုဝင်ရောက်နိုင်တယ်လို့ခန့်မှန်းထားကြောင်းမိုးလေဝသဌာနတာဝန်ရှိသူတယောက်ကပြောပါတယ်လက်တလောမှာတော့အဲ့ဒီလီဗီယာနဲ့ရက်ဝန်ရဲ့အရှိန်ကြောင့်ဒီကနေ့ညနေကနေနောက်နေ့ညနေအထိရန်ကုန်ပဲခူးအေယာဝတီတနင်္သာရီတိုင်းကယားကရင်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်ကနေနေရာအနှံ့အပြားမိုးထစ်ချုံရွာသလိုနေရာကွက်ပြီးမိုးကြီးမယ်လို့လည်းဆိုပါတယ်မြဝကျွန်းပေါ်မုတ်တမခွေမွန်တနင်္သာရီကံယူရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမိုးသက်လေပြင်းကြောက်ပြီးလှိုင်းကြီးမယ်လိုင်းအမြင့်9ပေကနေ12ပေလောက်ရှိနိုင်တယ်လို့ဆိုပါတယ်ဒါကြောင့်မြမကံယူရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့ကကန်ဒီကန်ဝေးငါးဖန်းရေရင်တွေတင်မောတွေအနေနဲ့ကြိုတင်သတိပြုကြဖို့အကြံပြုထားပါတယ်ရှင်